ကိုကိုကျွန်းစာငတ်ခံကျွန်းတိုက်ပွဲဆင်စစ်မှာဦးဆောင်ပါဝင်ခဲ့သူတူဦးဖြစ်တဲ့ပြည်သူ့တိုးတက်ရေးပါတီဥက္ကဋ္ဌနဲ့ဒီမိုကရေစီမဟာမိတ်များအဖွဲ့ချုပ်တဘာပတိအဖွဲ့ဝင်ဦးခင်မောင်မြင့်ကွယ်လွန်ချင်း16နှစ်မြောက်နှစ်ပတ်လည်အခမ်းအနားကိုဖေဖော်ဝါရီလ16ရက်နေ့ကတောင်ဥကလာဘမြို့နယ်ရှိစိတ်တိုင်းကြလက်ဖက်ရည်ဆိုင်မှာပြုလုပ်ခဲ့ပါတယ်။အခုချိန်ရစပြီးတော့ဒီလူတို့တဲ့ပါတီဥက္ကဋ္ဌဓမ္မကိစီမာမေမြာအဖွဲ့ချုပ်ရဲ့တဘာတိအဖွဲ့ဝင်ဦးခင်မောင်မြင့်ဖွယ်လွန်နဲ့စကောနှစ်မြောက်နေခန္ဓာကိုစတင်ကြောင်းကြီးညာပါတယ်ခင်ဗျာဒီခန္ဓာကိုပြည်သူ့တိုးတက်ရေးပါတီအဖွဲ့ဝင်တွေနိုင်ငံရေးလှုပ်ပေါက်ကိုင်ဖက်မိတ်ဆွေတွေဝိုင်းရင်နိုင်ငံရေးသမားကြီးတွေနိုင်ငံရေးအကျဉ်းသားဟောင်းတွေနဲ့မိသားစုအဖွဲ့ဝင်တွေတက်ရောက်ခဲ့ကြပါတယ်ခန္ဓာမှုဖြင့်ဝိုင်းရင်နိုင်ငံရေးသမားကြီးဦးလရွှေမှတာဝန်ယူဆောင်ရွက်ခဲ့ပြီးဒီမိုကရေစီရေးလူ့ခွင့်ရေးတိုက်ပွဲတွေမှာအကြဆုံးသွားခဲ့ကြတဲ့ရဟန်းရှင်လူပြည်သူတွေအတွက်ဝန်ထမ်းချင်းထိမ့်မှတ်ဖြစ်ခန္ဓာတက်ရောက်လာကြသူတွေကတမိနစ်ခန့်ငြိမ်သက်အလေးပြုခဲ့ကြပါတယ်။နိုင်ငံရေးဒီမိုကရေစီရေးလူ့ခွင့်ရေးတိုက်ပွဲများအတွင်းမှာအသက်ဆုံးသွားကြတဲ့ရဲဘော်များ၊ဗောက်တော်များကိုအလေးပြုတဲ့အနေနဲ့တမိနစ်ငြိမ်ပြည်သူ့တိုးတက်ရေးပါတီတွင်ရဲမှုဖြစ်တဲ့ဦးလေးမြင့်မှနှစ်ပတ်လည်အခမ်းအနားပြုလုပ်ရတဲ့ရည်ရွယ်ချက်ကိုပြောကြားခဲ့ပါတယ်။ဘာဖြစ်လို့ကျွန်တော်တို့ဒီလိုအခမ်းအနားမျိုးကိုလုပ်ရတယ်လဲ။ကျွန်တော်ပြန်စဉ်းစားကြည့်။အဲ့တော့ဦးခင်မောင်မြင့်ရဲ့ဘဝတက်တန်းတလျှောက်လုံးမှာပြည်သူလူထုရဲ့အကျိုးစီးပွားအတွက်မိမိအသက်ကိုမိမိရဲ့အခွင့်အရေးကိုမိမိရဲ့အကျိုးစီးပွားကိုလုံးဝမရှာရဲနဲ့ပြည်သူဖက်ကရည်ရည်ကြောင့်ပုံဖြစ်ပါတယ်ခန္ဓာမှာဥက္ကမောင်မြင့်ရဲ့ကိုရဲအချင်းကိုလည်းကိုကိုကျွန်းမှာသူနဲ့သုံးနှစ်တူနေခဲ့ဘူးတဲ့ဦးထက်မြတ်ခေါ်ရဲဘော်ကျော်နိုင်ကဖတ်ကြားခဲ့ပါတယ်ဥက္ကမောင်မြင့်1932 1932အထောက်ပတ်ကြီးဖြစ်ခဲ့တယ်1932ခုနှစ်ဒီနေ့မျိုးပိုင်းလဲကုန်းရွာကလေးမှာအဘဦးကြီးလေးအမိတော်ဆုံးကိုကြီးတတိယမြောက်သားဖြစ်ပြီးမိသားစု၄ယောက်ဖြစ်ပြီးဒီတတ်သာသူဥက္ကနိုင်အကိုရဲဖြစ်ပြီးကောင်ကွာ43ဂျပန်ဒေါ်လာရေးတွေ75ဖြစ်ဆောင်ရွက်ခဲ့အကင်းဆုံးနေဘုဒ္ဓမြေကြီးလို့ကြားဆက်ဝင်ပြရတယ်ကောင်ကွာ49ခုနှစ်ရန်ကုန်ကကျောင်းသားသမဂ္ဂတွေတာဝန်ယူခဲ့ဥက္ကမောင်မြင့်အား1989ခုနှစ်အထက်မြမပြည်ပြည်သူ့တိုးတက်ရေးပါတီစိုင်းမုတ်တင်ပွဲအခမ်းအနားတွေမှာလှည့်လည်ဟောပြောဆွေးနွေးရင်းစစ်ဆိုးရကဖမ်းဆီးထောင်ချခဲ့ပြီး1993ခုနှစ်ဖေဖော်ဝါရီလ16ရက်နေ့ကျင်းကြခံနေရစဉ်အတွင်းမှာကွယ်လွန်ခဲ့တာဖြစ်ပါတယ်ခင်ဗျာ